OWIC ကတ်ရှိရင်တဲ့တရားပေါ်ကတက်ရလားအမားတဲ့ဖြည့်ပေးပါလားတဲ့စမတ်ကတ်ကဘယ်လိုပုံလဲအမားတဲ့ဟုတ်ကဲ့ပါအမဒီ comment လေးကိုဖြည့်ပေးပါမယ်ရှင့်တွေ့ရပါတော့အခုချိန်ဒီမြန်မာနိုင်ငံစမတ်ကတ်နဲ့ဒီ OWIC ကတ်နဲ့ကိုမခွဲတတ်သေးဘူးအခုတခါလဲခွဲပေးလိုက်မယ်နော်မြန်မာနိုင်ငံစမတ်ကတ်ဆိုတာကဒီဟာပါသူကကြတော့အားလုံးသိပါတယ်အမပြောလဲပြောပြပူပါတယ်မပုတ်တင်နဲ့အိမ်တော်စုစီရင်ရှိရုံနဲ့ကိုနေတဲ့မြန်မာနိုင်ငံရဲ့မျိုးနဲ့လာဝကယုံသူမဟုတ်စုပေါင်းယုံမှာတွားပြီးလောက်ရတာပါဒီကတ်ကမြန်မာနိုင်ငံစမတ်ကတ်ပါရှင့်ပြီးတော့သူကကတ်ထွက်တာနဲ့ဒီလိုပုံစံမျိုးတေးသေးလေးမထွက်ပါဘူးစာရွက်လေးနဲ့ထွက်တာပါစာရွက်အကြီးကြီးပါထွက်လာတာပေါ့နော်အဲ့ဒါအောင်မှကိုယ့်ဘာသာကိုမိတ်တူဆိုင်ကိုတွားပြီးတော့ကိုစိတ်ကြိုက်ကတ်အသေးလေးလုပ်ပြီးတော့ plastic သွားလောင်းထားတာပါရှင့်အိတ်ဆောင်ထဲမှာထည့်ရလွယ်အောင်လို့မပုတ်တင်နဲ့တူတူဒီလိုထည့်ရလွယ်အောင်လို့အကတ်အသေးလေးသွားလှုပ်ထားတာပါရှင့်နောက်ပြီးတော့ဒါက OWIC ကတ် OWIC ကတ်ဆိုတာကမြန်မာနိုင်ငံသားတွေတခြားနိုင်ငံမှာအလုပ်သွားလုပ်တဲ့အခါကြလို့ရှိရင် overseas ကတ်ပေါ့နော်ဒီဟာက overseas ကတ်ပါအဲ့ဒါကို OWIC ကတ်လို့ခေါ်ပါတယ်ကိုကထိုင်းကနေပြီးတော့မြန်မာနိုင်ငံကိုအလဲပြန်မယ်အလဲတုံးထုမယ်ဆိုလို့ရှိရင်တော့ဒီကတ်ရှိမှအလဲပြန်တုံးထုပါဘာကြောင့်လဲဆိုလို့ရှိရင်တော့အဝင်ကြလို့ရှိရင်ဒီကတ်မပါရင်ဒဏ်ကြီးတွေများပါတယ်ဒဏ်ကြီးတွေဆောင်ရနိုင်ပါတယ်ကို့မှာဒီကတ်ရှိရဆိုလို့ရှိရင်တော့တရားဘောကနေတော့ဒီကတ်နဲ့ကတ်လုံးရှိရဆိုလို့ရှိရင်တော့ပို့ပြီးအဆင်ပြေတယ်ဒီကတ်နဲ့ကတ်လုံးရှိရင်တော့တရားဘောကနေပဲအဝင်အထွက်လုပ်ပါပို့အဆင်ပြေပါတယ်နော်ဒီကတ်တွေမရှိဘူးဆိုလို့ရှိရင်တော့အောက်ကနေလေနဲ့ပဲကူပါပို့ပြီးအနေနဲ့ကင်းပါတယ်ဘာလို့လဲဆိုတော့တရားဘောကသွားလို့ရှိရင်တို့ဒီကတ်တွေမရှိကိုစစ်လာစီတာနဲ့စကားတွေပါပြောနေရမယ်ကိုစကားတွေပါမပြောချင်ဘူးဆိုလို့ရှိရင်တော့အောက်ကနေလေနဲ့ပဲကူလေနဲ့ပဲပြန်ဝင်ပြီးအဲ့စင်တိုင်းပြီးအေးစစ်စစ်လေးပြန်တက်သွားလို့ရပါတယ်ရှင်အခုလောက်ဆိုလို့ရှိရင်တော့ကတ်နှစ်မျိုးလုံးရဲ့ပုံစံဘယ်ကတ်ကဘာကတ်လဲဆိုတာသိတော့ပြီးထင်ပါတယ်နော်နားမလည်တာရှိရင်လည်း comment မှာလာမေးလို့ရပါတယ်ရှင်ကျေးဇူးအများကြီးတင်ပါတယ်ရွှေမိုးသေးထိုင်းမြန်မာခီးတဲ့ပို့ဆောင်ရေးနဲ့ကုန်စည်ပို့ဆောင်ရေးရပါရှင်